င်ဆက်လက်တောက်ချင်းသည်တင်းနှင့်သစ်ပံဝင်းကျင်ရှိလူများ၏ကျမ်းမာရေးကိုဆိုးရွားစွာထိခိုက်ပျက်စီးစေပါသည်တင်းအရက်တောက်ချင်းသည်အတဲကိုပျက်စီးပြီးအသက်ကိုတည်စေနိုင်ပါသည ဒီနေ့ကခမရအတွက်မင်္ဂလာရှိတဲ့နေ့ပါပဲပုံနေတူကျွန်တော်လည်းခမရနဲ့ထပ်တူဝမ်းသာပါတယ်ဗျဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခမရခမရအတွက်မင်္ဂလာရှိတဲ့နေ့ဖြစ်တယ်လို့ဒီအချိန်ဟာကျွန်တော်တို့တိုင်းပြည်အတွက်မင်္ဂလာရှိတဲ့အချိန်ပဲအခုနိုင်ငံတော်အစိုးရကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့အပြစ်ခတ်တွေရပ်ဆဲပြီးတော့ငြိမ်းချမ်းရေးဆွေးနွေးနေတာခင်ဗျားလေးကြားမှာဟုတ်ကဲ့ပါကျွန်တော်အထဲမှာသတင်းစာတွေဖတ် TV တွေကြည့်ရလို့ကျွန်တော်သိထားပါတယ်ခင်ဗျာအေးဗျာကျွန်တော်တို့တိုင်းရင်းသားညီကိုအချင်းချင်းနှစ်ပေါင်း60ကျော်တယောက်နဲ့တယောက်ရန်လိုပြစ်ခတ်တိုက်ခိုက်လာခဲ့ကြတယ်ဘယ်သူမှအကျိုးမရှိခဲ့တိုင်းပြည်ဆင်းရဲမွဲတီသွားတယ်ခင့်နှောက်ကြခဲ့တယ်တိုင်းရင်းသားညီကိုမောင်နှမတွေဒုက္ခရောက်ဒါပဲအဖတ်တင်ခဲ့တယ်လေကျွန်တော်လည်းကိုယ်တိုင်းရင်းသားတွေကောင်းစားဖို့အတွက်ဆိုပြီးလက်နဲ့ကန်ခဲ့တာပါဒါမဲ့အယူဆတယ်မတူတဲ့အခါကျတော့အခြေအနေတွေကပိုပြီးဆိုးသွားခဲ့တာပါအခုဆိုရင်ငူးရစ်စေဝါကကျွန်တော်တို့တိုင်းပြည်ကိုတော်တော်လေးဒုက္ခပေးနေပြီ
看伢嘞，木叶水娃姑，卡卡滴滴，三斤个嘞，六滴要熟了。阿姑木叶水娃带便宜嘛嘞，我等你的了，姑你别跑。谁查吧呀？真话嘞，木叶水娃熟了，对嘞，打嘞，木米打吧。哎哟，真话等那看那地面里头，地木叶水娃熟了有，真话酸我带撇到吧。苹果啊，那几只没下来喽。你妈，明天俺来比比么啦？来毛巾来么啦？明晚交杯的那些。不也交了没呀？他那啥不都来过？明明俺那奶奶没生的啦。不也生嘛不？他只能独立过呀，家里嘛没人来过。好啦，哈，没读书嘛喽，俺读过不过？他那哪没不落过？叫啥娃娃？哦，诶诶诶。你呀，交工在这吃一杯，我都没有那呀。可以呀嘞，这老奶奶在几段路吧？可以，拉过去，拉过去。这老林文明要变要到，舅妈也没把的呀，这老给点来家嘞。比如嘞，舅妈呢，这老在太北边，这老嘞，江南啊，现在的西安呢。你在有嘛？没你老跟呢，就那半山那边是有个阿龙杨彪，杨公庙在那边可以。喂，大家呢？哪个？有嘞，有嘞，哪边？喂。他今朝没有这么漂亮。过一步你读，你考哪呢？你考嘛嘞？你妈我苦读，教考哪读？比大叔不阿里呢？对啊啦，过一晚大嘛嘞？过一。啊，没来教考是要你啊？好的，过一。读边路来的亲妈，今朝没考他来的。讲的话，讲的话。那可以啦，可以啦。对呀，莫姐，俺俩表了不？找来嘛，你找来不？你都，你不要那边那来不？你都。现在是啊，把老百五多五多慢慢消五是吧？啊，过一路都没有跑。哪个？干现在没？这个是不是因为你这种麻烦的？可以杀进那些，太麻烦了，可以。哎呀，你这个没麻烦的，都是手里拿的。好。
小子，呀，你也没得你爸老的，哪里个？啥呀？好，老板的爸，今朝爸也包的个是哦，爸呢就谈米啥活的，没得了吧？啊，没得了吧？没好的啊。啊，啥工作的？谈啥的比较？你也没得就没得了吧？给他爸谈啥呀？啥？都啥呀？哎，对，谈嘛。你爸去。我一天咋弄？要不要？哎呀，还心肝。你心肝里头不可能买一斤老鼠发票回家，我好歹看有票，为啥多吗？嘿，我爱吃点点的。你阿我爱吃点白薯，哪里可能你再搞了厉害？你开好点 VIP， 兰州 VIP， 拿来，去呢，我酷爱吃白薯。我爱吃点。呀，爱吃里面发票。阿姑爷，你给克里里啊，我也是娃也即将变的家伙，姑爷。给高明，你修的那爱国修的呀，搞的嘛必须的，你来，喏，高明。哈，可几个我变的比他们低吧，我爸。好歹可以啊，哎，刘伟，别忘了骗你，会贴啥？啥东西啊？谁的名誉？他骗你家的？哦，我也是我骗你的，骗嘛不故意。啊，我也是我，啊老了娘了我。好的故意，啊故意都见到路，我也是我哦，带片开的，开动啊路就冒着故意，朋友拉呢带来开了冒着，工地拉呢带来开养的比故意，大家呢干爸妈。娘妈，母爷是我透露的娘妈，徒弟也骗你了，我故意的。啊，他这个前面嘛，带骗人无数呢，都娘妈留爷的留娘的命，可爸妈娘妈比米帮说了，彪多了。嗯，八克八克，八克多了，刚上庙里，没年年来的呀了，留爷的母爷是我也打工去的，没三毛我故意的。这没啥好哭的戏都没得戏了我哭戏用的别干嘛的你刚刚多多几位没把戏了我压的不你这么说你刚没把高内容没哭
ตอนนั้นตะเผ่ของสงมาไม่ซื้อนี่เผ่ตั๊ดแต่อ่ะมั้ยนะอ้าเปียวรอกูเจ้าของเนี่ยเผ่ฤาเป่หล่มมาซูเข้าเลยนะถ้าแม้ฐานะจอกก็จีนแน่ဝင်น่ะดิโบจอกก็กูโหดแม้ตั๊ดแต่ไปบาซูวะเลยสุนนะนี่ล่ะญาล่ะไม่ติมุยรอไม่หาอูกูไม่เชื่อนะอ้าญิราบ่กูเลยเป่ตั๊ดจิมมาไม่ได้ ถ้าแม่ตาวงสรุปแล้วกูยิกูเราอุตส่าห์ไปแล้วไม่ผิดปูดิสกั้นลงจုံเยอะด้วยก็นั้นโหสร้างชอบปูด้วยป่ะโจก้องโหท้าแก่มั้ยดิเนาะเนี่ยซีวีปีดาเนี่ยกูเฉ็ดๆเปลี่ยนละมาป่ะเนี่ยกูพี่เรามานั้นเราก็ไล่ปูไปมั้ยดิเนาะเนี่ยเนาะ โจกาโอ้โหสึกจับไปแล้วสึกจับกูตัวละไปแล้วนะอ้ากูบาผิดอ่ะแล้วอ๋อยะๆนะมาผิดผิดล่ะตะดิเนี่ยแหละตั้วอ๋อเนาะ Ah!
ည်းဘာထွန်းလက်ချက်ကြောင့်ပေးပြီးထင်ပါတယ်ကိုကြီးရဲ့ကျွန်တော်တော့ကံကောင်းလို့မသိတာကိုကြီးကျွန်တော်လည်းဒဏ်ရာတွေနဲ့ရွာသားတယောက်ကတွေ့ပြီးတော့ကျွန်တော်ကိုစေကူတာပေးခဲ့တယ်ဒဏ်ရာတွေပျောက်လို့စခန်းကိုပြန်တော့အကိုကြီးလည်းမရှိတာနဲ့ကျွန်တော်အလင်းဝင်ခဲ့တာပါကိုကြီးကိုကြီးမျက်နှာလည်းမကောင်းပါလားနေမကောင်းလို့လားရဲ့ကိုကြီးကောင်းနေတဲ့မူးနေလို့ပါကျွန်တော်။ဟုတ်တံမြားကြီးလေးတစ်ခွက်လောက်လုပ်လိုက်ပါလား။ဟုတ်ကိုကြီးကိုတော့တောင်းလိုက်မတော့တော့ဘာခရအုပ်စုအခုတလောချင်းချင်းနေရဲဆိုတာအကြောင်းတစ်ခုခုလို့ရှိတာဟုတ်တယ်ဘုံဘာခရတို့အုပ်စုအစိမ်းရောင်တောင်ကြားမှာစခန်းချထားတယ်လို့သတင်းအတိအကျရထားတယ်ဟာမနဲ့ကောင်းမမဲ့သူလည်းမရှိဘူးလာမောင်းဝင်ဟာမနဲ့မောင်းတယ်လို့လားဖြစ်သွားလိမ့်မယ်ဟာဖြစ်နေလို့အမျိုးစင်းကိုတတ်ဖို့မလို့မနှမ်းကြညိုလိုက်ဖို့မယ်ဆိုပြီးတော့ရှင်တိုင်းရှင်းကားလာကျွန်မမှာလေကျွန်မမှာတက်နဲ့ချောင်းခဲ့ဖို့ပဲမြင်လိုက်မိတယ်သူနဲ့ပြင်စီဥစ္စာအလွယ်တကူလို့ကျွန်မမစဉ်းစားမိဘူးကျောင်းမှာလည်းခွန့်လို့ခေခေခေငါလိုက်ဖို့ပြင်မယ်နော်ဖွဲ့တော့ဖွဲ့တော့ဘုံဘာဖြစ်တာလဲဘုံဒီမှာစင်းကိုလိုက်ဖို့လဲဦးမယ်ဘိုင်းကြီးတယ်နော်စကားနဲ့စောင့်နေလားအဘုံမှုတယောက်တည်းသွားလို့ဖြစ်ပါမလားThank you.
大家呢？阿奶，放心。都上家了。走了。嘿，南家牛，有啥爱的要没？等我上来。大家吧。 没，没你干嘛来？干嘛来大爷？没东西，没要别的人家呗。他那大伯也开了，要回来。要回来大爷，大伯也开了，没路没跑，得先离开了大爷。但我大姐妈妈在抢大伯子路，没出大伯来大爷。爸，爸，你没说这东西吧？爸，我都没有做过这米啦。他们陪陪那妹妹家，带我妈在多了，爸爸还在陪着我，别家就不会看了啊！爸，别了，他们爸爸，我老偏心了。 没，你这他们咋啥来着？他们咋啥呢？把开头破，沈阳张家嘛，本钱是干活，直接露脸露得人样。好比，今天有了上几下麻烦。 林丁，丁丁，我给你带来。啊，搞没？你多少了？你多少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 
ာရချိုးတွေနဲ့ကိုစီနောင်ကထတ်ထန်ညီလို့ကြံညိုသေးတယ်ဆိုတာငါဘလို့မှမယုံနိုင်ဘူးဖြစ်နေတယ်ကွာနေရတဲ့ငါတိကျသိချင်တယ်ငါမရရအောင်စုံစမ်းချင်တယ်ကွာပါခက်ခဲ့ပစ္စည်းတွေကိုဒိုင်ကံဖြန့်ပေးနေတယ်မင်းတော်တော်ချမ်းသာမူလက်ကလက်တရောပါတယ်ရက်စတရန်ဘိန်းချက်စက်ရုံနဲ့ကျဲသီးရိုက်တဲ့စက်တော်တော်များပိုင်အဲမင်းနဲ့ပါဆန်နေပါမင်းကိုတတိယလို့ပေါ့အေးမင်းကိုတတိယနေတာတော့နှစ်နှစ်ဆိုမင်းတို့ကောင်းပုံကြောင့်ဘဝတက်ကတော့မှကြောင်းတက်နေရတယ်ခုမှပြန်လာမင်းဘာနာလောက်တာလဲဘာကိစ္စနဲ့လာစေထားစမ်းပါမင်းငါမေးတာဟုတ်တာမှန်မှန်ဖြစ်ဘေးဘာမှဖြစ်စီတာမင်းဘာမေးမှာလဲငါမေးမဲ့မိကောကလွယ်လွယ်လေးပါငါမိမနန်းကြာပြို့မင်းတတ်တာအာမသိဘူးမဟုတ်ဘူးငါတတ်တယ်မဟုတ်ဘူးကွာနောက်ဆိုဘသူတတ်တာဘလို့လို့ဒီမှာလေယခငါသားမင်းလေမျိုးလေးကိုထိုးသွင်းလိုက်ပါတော့ငါစောင့်မင်းသိရမယ်နန်းကြာမျိုးကိုဘသူတက်တာလဲမင်းဖမ်းမှပြောငါချရောတန်ရာရတော့လို့ဘာလို့ဘာဖြစ်လို့ခိုင်းဘာဖြစ်လို့你都没把他要了啊啊啊啊所以走吧走走咦好的你要走走你妈妈吧
ตีกูซอบ่าดอมอะไรอ่ะงาลงว่าไม่ตีกูเบี้ยงลงยาได้งวยดิปั๊บบี้ตั้วลงเสียบักแค่ไม่เนี่ยไล่ตากูตันหายนี่เปี่ยวกูงาจ้าราดอกูเนซะมาอ้อนนี่ คุณอาเปลี่ยนเอาล่ะพี่สิเมียเนี่ยงาตะกุ้ยๆรอคุณสิเนี่ยเนี่ยไม่รู้สิเนี่ยไปอะไรไปอะไรไม่ได้เนี่ยอ่ะ แม่งเอาไม่มีดีล่ะงาတော့อภูยิผิดตัวไปဆိုပေမဲ့งาမှတ်ညံနေရအလက်ကြီးရှိပြီလေကွာမင်းရောပဲတော့မှာငါမမေ့ဘူးခဲ့ပါလိလာပြောနေတယ်ခဲ့ပါသိကျင်လို့ပဲငါသိကျင်တာမဟုတ်ဘူးမင်းကငါမေးကျင်တာလွန်ခဲ့တဲ့အနှစ်20ကျော်ကအเจ้าညာတစ်ခုမင်းကိုမေးမယ်ဆိုရင် မင်းဖြေဖို့ခမကိစ္စတော့မဟုတ်ပါဘူးနန်းကြာညိုကိုဘသူတတ်တာဒီမဲ့ဖိုးကြီးခမရအခုမှဘာလဲလာပြီးအိမ်မက်မက်ညာလေခမရမိမ့်ပါလေသေသွားပြီးလို့နောင်ဝမှာလူတောင်ပြန်ဖြစ်နေတော့ဘူးအုံးမစားသမှာလေခေါင်းထဲထုတ်လိုက်စားဖေးရအေးတော့အခုတို့တွေကိုမင်းတို့မေးလိုက်နိုင်ပြီမဲ့ငါတော့ဘယ်တော့မှမေးလို့မရဘူးကွာအဲ့မင်းကနှမ်းပြောနန်းကြာညိုမေးတတ်ကြလား ยาดูไล่เปียหลายชิมเลยเค้าเนี่ยมาเปียวะแม่เนาะเปียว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 
你那啥嘛吧，没得事都行啊。事都还没去吧，但是呢，我都西安的呀，我了，就那地价低吧嘞。 我你读书的讲，别样的，你那个老表你这话，哎，你讲高呢？记者当时了，别对面。罢了，没有人有脸皮，你讲啊，咱咋计划呀？现代的，俺们晓得。哎，没事没事。哎，我你读书的讲，没不出名，我没对面。 过一年多，天冷不急，天冷不对没的，天急也高，天低也高，但我兄弟，没搞的嘛，兄弟们，你弄啊，我你读书也等你将来干的，对别的没搞你咋着？俺们俺们都。 你讲我大伯没弄成呀，不如找我女儿。大妈不好，没弄我大伯，我还没找我女儿。没找我，只能有呗。没有俺少爷呗，够比我。 Thank you.
明天我们先赢，哎，你不能做，明天我先买嘛。妈妈，哎，老娘来都不也行，胡麻地了吧？你记在内哦，明天你要多长时间来？哎，毕竟明天那么厉害，慢他来。毕竟呢，现金输的这孩子还拿不到钱啊。拿着卡，俺还能留点么奥秘武术？第几站呢？没有搞呢，别听嘛，拿来了。我那都要跟你讲，就那路木有水洼带出去嘛。那我来提点布匹的嘛，后面木的压力没了，就那路有那边。就那九十八万也木有，提木有水洼的讲，木给的布棉了没有？就那路六百公里一千木提开来嘛的。哎，到就那路那个阿哥阿太来路那里，但不是的路也没得松松嘛。就那路前面嘛，阿哥来那路所以。ကျွန်တော်တို့နိုင်ငံအားလည်းဘရောမှာတိုးတက်အောင်မဟုတ်ပါဘူး။တေးကြတာပေါ့ဗျာ။လူငယ်တွေမိုးရေဆေးဝါးနုံနယ်ကိုနှစ်တယ်ဆိုတာလေအတိုင်းပြည်နုံနယ်နှုတ်တာနဲ့အတူတူပဲဗျာ။ဒါကြောင့်မလို့လေကျွန်တော်တို့ကမိုးရေဆေးဝါးတိုက်ဖြတ်ရေးကိုအမြစ်ကစပြီးတုံ့တင်နိုင်အောင်လို့ကျွန်တော်တို့အစွမ်းကုန်စူးစမ်းနေကြရတာပေါ့။နန်းကြာညိုတာမတည်ခဲ့ဘူးဆိုရင်ငါရင်သွေးလေးလေခုအချိန်လောက်ဆိုရင်ဒီအရွယ်လောက်ရောက်နေလောက်ပြီဘာวะကျဲရီကကျိုးဆောင်ခလာဘယ်ကောင်ရှိရပေါ့ကြဘယ်ကောင်တစ္ဆာဖောက်တာလဲကျွန်တော်တို့ဖွယ်တယ်ကတော့တစ္ဆာဖောက်တာဖြစ်နိုင်အောင်ဆရာကျွန်တော်တို့လူတွေကိုကျော်ကောင်နဲ့ကျော်စွန်နဲ့ကတည်နေတော့ကျွန်တော်ရဲ့လှူရှားမှုတွေကိုစောင့်ကြည့်နေလို့ဖြစ်ပါတယ်ဒါဆိုငါဘူးနေတို့ကောင်းပွင့်ကားရရစိန်ခေါ်ပြီးတော့နှစ်ယောက်တည်းဂရဖိုက်ဆွဲရအောင်ဟမ်ပြောလေငါဝင်တယ်မှာဒီကိစ္စစိတ်မပူပါနဲ့ဘူနီဒူရူအဖွဲ့ရမတိတဲ့လူတယောက်ကိုခိုင်းနေတာလေကိစ္စရအောင်ရှင်းပါဦးမြေဘူးခိုင်ရီတာဟ
ယောက်ျားမဟုတ်ဘူးယောက်ျားဆိုတဲ့ကြည့်ညခွက်ဖြဲရိုက်ခါ Welcome reader welcome ရောက်လေCome on, baby. My name is? Reader or fighter? Oh, yeah, wow. My mom's going to see you. No, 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 I'm going to see you.ဆရာကြီးမျက်စိမှောင်နေလို့ဖြစ်မှာပါ။ဟင်းပေါ်လေဆရာကြီးရဲ့အသက်အရွယ်ကတင်းကြိုင်းကုန်းကိုခြေတစ်ပတ်နှမ်းနေတဲ့အရွယ်ရောက်နေပြီ။ဘာကွာ။ဒါပုံနေတိုးရယ်။စိုးပါသားမိုက်တာကဲဆိုင်ဒါပဲမှာအချိန်ကြီးမဖြုံးညကောင်းပြီလေလေးဟိုဘာတပင်တွေ့တာပြကြတယ်လို့ဘယ်သူနဲ့တွေ့တာလဲညနာဒီမှာထဲကြည့်စမ်းပါ။啊သိကြတော့ကွာရွေးရဲ့တူတော့မှာအခုချိန်ကန်လိုက်လို့တော့ပွဲကပြီးပြီကွာ好了。好。嗨。嗨。什么你要把妈叫了你是要我要入得不妈了。妈妈不妈了不好。我咋里差妈了啥妈你没去上你的妈妈不好。哎呗你。好了。对一把钱嘛。哎呀妈妈宝宝。妈我那会叫妈妈叫拿来了刮来给我叫狗对啊ခင်ဗျားရဲ့အဘလာနေပြီမိုးနေတို့သောဘထွန်းဆိုမိမဒီလေဝွေးပြေးတာမဟုတ်ဘူးပါဒီနယ်ဇက်ကကြွတ်တွင်းနေထဲမှာလာပုန်းနေရတာမင်းတော်တော်သဘောကျတယ်ပေါ့ဗျာကျွန်တော်မတတ်ပါဘူးဗျာကျွန်တော်မတတ်ပါဘူးဗျာတောင်းပါလေဗျာမတတ်ပါဘူးအေးမင်းမသေးသေးတာကိုလည်းငါကျေးဇူးတင်ရမှာပါပြီးတော့ဘာခက်ကမင်းကိုသေအောင်မတတ်သွားတာကိုလည်းငါကျေးဇူးတင်ရအောင်ဘာဖြစ်လို့လဲဆိုတော့
မင်းတတ်ခဲတဲ့လူတယောက်ကြောင့်ငါမင်းကိုမေးချင်လို့ဘယ်သူ့ကိုပြောတာလဲမနန်းကြာညိုငါကြာညိုကြုံမတတ်ဘူးဘုံနေတို့ရဲ့ဇနီးကြုံမတတ်ပါဘူးဗျာဟဲ့မင်းမတတ်ဘူးသူတတ်တာလဲနာဘာဖြစ်လို့သေသွားတာလဲဟမ်အဲ့ဒီနေရာဆရာရခရဲ့အမိန်ကြောင့်နန်းချာညိုတို့နောက်ကိုကြုတ်လို့လိုက်ခဲ့တယ်ဟာဘာဖြစ်လဲကဘွေးလိုက်တာလို့ငါလည်းအခုတကောစစ်ကြောင်းနေနဲ့တွေ့နေရတယ်တိုးတဲ့ရအောင်မထွက်အောင်အခုတော့ကိုဘကက်ကိုမိမမွေးတော့မယ်ဆိုမနေ့ပြုတ်ပြီးပြန်လာတာနေမွေးတော့ကျွတ်တော့မမွေးလားဟမ်ဘယ်ရရှော့ရှော့မွေးဖြစ်ရမှာလဲတော့ကျမကံကောင်းလို့မတည်တယ်ကျမပိုက်တရားကလေးရလေကံလန်းဖြစ်နေလို့အဲရွာထဲကနန်းကြညွာလေကိုဘတော်ခွဲပါတော့တယ်လေ快点！要！干不干来？干不干来？那个没抓着，没抓着，抓一会儿。啊！快点！快点！我抓不到你，快点！我快抓不到你，呀呀！好难啊！老老表，快点来吧！来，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 来！好好好好好好好ကျွန်တော်ကျေးဇူးရှင်။တူရုံချောင်းလေးစက္ကန့်နဲ့တက်ကိုဖြစ်ပြီးအဖမ်းခံရတယ်မ။အော်မမတို့အများဆုံးဝေဖန်တာမကူဒီပြေလာ။ပြီးလို့ရှင်မ။အေးဒီဒီတို့တာမင်းကြီးဆိုဒီမှာပဲတိစဲအောင်မှာပါ။အေးပါ။ဘာလဲ။ဘာသာ။စိတ်ကြမယ်နော်မ။အေးပါစိတ်ကြ။စိတ်ကြပါအေးပါ။ဟဲ့။ရှင်းခဲ့ပြီလား။ဘာဖြစ်လို့။အကြုံတစ္ဆာဖောက်သွားပြီ။ဘုံနေတို့ရဲ့မိန်းမကိုမဲဆောက်ကဒုက္ခတွေဆန်းပို့ပလိုက်။ဟိုကြားရတယ်ကွာ။ဟဲ့။ဘယ်သူရောတွေ့လား။ဟာ။မိန်းမ။ဟောပြန်လာလားပဲမလာဘူးလို့ပြောတော့။ကျွန်တော်အိမ်မှာမရှိပါဘူးရှင်。
ကကျွန်တော်ကောင်းတွေ့တာကျွန်တော်ဘောကန်းနဲ့တွေ့တယ်ဒီကောင်တသက်လုံးပြန်မလာပဲမနေနိုင်ဘူမောင်လေးမောင်လေးဟိုတခါလာပို့သွားတဲ့မိန်းကလေးရလေတမီးမိန်းကလေးမွေးတယ်မောင်လေးရဲ့သူ့မလေးလီမွေးကန်ဒီဖွားကန်ဒီကိုထိတ်လန့်တုန်လှုပ်เสียရတယ်သွေးပြက်เสียရတယ်ကြုံတွေ့ခဲ့ရတယ် ਨੇ တူတယ်အတိတ်မေ့နေသလိုလိုစိတ်ကြယောဂခံစားနေရသလိုလို ਨੇ အမေရငေးကြောင်ကြောင်ဖြစ်နေတာဘာလို့မှလည်းမေးလို့မရအောင်သူ့ကလေးတော့သူ့တတိမရအောင်နဲ့တူတယ်မောင်လေးရဲ့ရဆူလည်းမောင်သူတို့တာမီနှစ်ယောက်အမပဲဆက်ပြီးစောင့်ရှောက်ထားလိုက်ပါကျွန်တော်လည်းဒုက္ခရောက်နေတဲ့လူဆိုတော့အာအဲ့တော့စိတ်ချပါမောင်လေးရဲ့အမားတို့ကလေဂယုနာရှင်နေဆိုတော့အားလုံးကိုစောက်ရှောက်ပါပါကျေးဇူးတင်ပါတယ်မောင်ဘာခွင့်ပြုပါအာမောင်媽大理由理對的迷離呢就逃避下吧သူမမတပီလီတွေရောက်ရှိခဲ့တယ်ပေါ့သူမတပီလီပါပါဟမ်မတပီလီပါပါလေဟေ့မတပီလီပါပါလေလို့ดูสิไอ้ตัวมาไอ้ลงตลอดป้ายเนี่ยกองนี่เว้ยฮะมึงขอไลน์กองมาเลยอ่ะมึงบอกว่าเจ๊ซ่าเกยล่ะสุฮะโบนี่โดนแล้วบลูปัดตันเนี่ยจุ๊บแล้วเบยตีบามั้ยเสียอ่ะกองมาเลยอ่ะโบนี่ตู้อเผ่โลขอยันจ้ามาจุ๊บแล้วตีด่าหอดเลยเสียอะกูแหละโบนี่ตู้อ่ะ
သူ့မိမနှမ်းကြညူတိတ်မသိဆိုတာစုံစမ်းနေစောဘထွန်းစီကိုရောက်သွားတာလေအလောင်းနဲ့စိမ့်ဘူးကျုပ်ပြစ်လိုက်တာဘိုးနေတို့ချက်ကောင်းထီသွားဒီဘက်ခုလောင်ရင်ခဲတိုင်းရောက်ဟယ်လိုပါခက်နေတိတ်ပြီးတော့စိတ်ကူးရင်အေးဘိုနီတိုဆိုတဲ့ကောင်ကအစိတ်ပြင်းတယ်လို့အသက်လည်းပြင်းတယ်အေးမင်းတို့ပဲငါးဆက်သုံးပြအဲ့ဒီရလေအကြပြေလျှောက်လာတယ်ဆက်ဟာဟာမင်းများတော့ဟောကောင်ရေခဲတဲ့နေရောက်ပြီဆိုဟမ်မင်းတို့ရအောင်အလက်ကြီးရှိသေးတယ်မင်းတို့ငပွဲကိုရေခဲလိုက်ပေါ့မှာသမီးလေးကဘာဖြစ်လို့ဘက်ကတော့အဖွဲတွေကိုရောက်နေရလဲသမီးသမီးကိုသူတို့ကအဖေကိုတပ်ဖို့ငားရတာအဖေကိုတပ်ဖို့ဒါဆိုသမီးကကျေးဇူးလူတဲ့သမားဆိုပါကျေးဇူးလူတဲ့တမဟုတ်လားတကယ်အဆင်မဟုတ်ပါဘူးဗျက်မနောသမီးကဥပခဲ့ရဲ့မူရစေဝါလုပ်ငန်းတွေကိုလျှို့ဝှက်စုံစမ်းမှုအတွက်တာဝန်ပေးခြင်းခံစားရတဲ့မူရအထူးရဲ့တပ်ဖွဲ့ဝင တော်တရားဘုသမီးရဲ့အဖေကလေသမီးလေးဒူးစိတ်တမဖြစ်နေပြီထင်ပြီးတော့စိတ်မကောင်းဖြစ်နေတာသမီးရဲ့အခုလိုမျိုးဥပဒေဘက်တော်သားတရားအောင်ဆိုတာသိလဲရတော့သမီးလေးတော့ဝမ်းသာကုန်ယူပါတယ်ဒါနဲ့သမီးလေးကအဖေကိုသမီးအဖေမဲ့မလိုလို့တည်တာလေသမီးသမီးမွေးစားအဖေကပြောပြထားလို့လားမပြောပါဘူးသူကသမီးကိုတိတ်ချစ်တော့အဖေရင်မဟုတ်ဘူးဆိုတော့တိတ်သွားမှတိတ်ဆိုးရင်ရှာတာဒါမဲ့သမီးတင်နန်းစတတ်တော့ဌာနကသမီးရဲ့ biography ကိုလိုက်တယ်အဲ့ဒီအချိန်မှာသူမတတ်တာပဲမပြောချင်ပဲနဲ့ပြောပြလိုက်ရတာဌာနကတော့သမီးကဥပခဲ့ရဲ့မူရစေဝါလုပ်ငန်းတွေကိုစပြီးစုံစမ်းပြီးဆိုတော့မှလိုအပ်ရင်အဖေနဲ့ပူးပေါင်းပြီးဆောင်ရွက်လို့ရအောင်အဖေဖြစ်ကြောင်းအတည်ပြုတာပါလုံးဝပြောလဲမထားပဲအဖေမှာသမီးလေးတယောက်ရှိနေတယ်ဆိုတာသိလိုက်ရပြီအခုလို့အဖိုးတန်တဲ့သမီးလေးနဲ့ပြန်ဆုံရတာအဖေလေးဘလို့ဝမ်းသာလို့ဝမ်းသာမှမသိပါဘူးသမီးရဲ့တဆက်တည်းမှာပဲသမီးအမေကိုတတိယမိတယ်အခုလို့သမီးလေးအရွယ်ရောက်ပြီတဘူရှိရဲ့မိန်းကလေးတယောက်ဖြစ်နေတယ်ဆိုတာကိုလေတမီးအမိများတွေးလို့ရှိရင်ဘလောက်များဝမ်းသာလိုက်မလဲတမီးရဲ့ဒါပေမဲ့အခုတမီးအမိကလူလောကမှာတော့အသက်ရှင်လျက်ရှိမှရှိပါဦးမလားမသိပါဘူးသမီးကိုမွေးစားဖို့ပေးခဲ့တဲ့ထိုင်းနယ်ဆက်ကဒုက္ခသည်ဆေးရုံမှာသွားဆောင်စမ်းကြည့်နော်။အော်အေးကောင်းလေသမီးကောင်းလေကောင်းလေ။ဟိုအဖေတရားတက်တာလားလေ။အဖေတို့သားဖမရောက်သွားပြီးဆောင်စမ်းကြမယ်နော်သမီး။ကောင်းပါပြီ။အဲ့ဆိုအဖေလည်းအေးစင်တော့သမီးလည်းတာဝန်ရလောက်ဆရာရှိအလေးလောက်အောင်မယ်။အေးလောက်ဆောင်ใช่ครับพี่ครับแม่เนี่ย
ลามกုံเลยอมีปู่เนาะเฮ้ยซะบาเลยค้านตะมี้ไก่ตะมี้โอ้อแท้อย่าชื่อเดียวนี่แหละหมอกันเนี่ยมีบาเดียวรู้สึกอาเปียวเลยตะมี้ด้วยกูเสียอันนี้เนี่ยพากันเดียวรู้เว้ยกองอยู่บาเลยกว่าพี่แล้วตะมี้เปียวๆนี่เนี่ยตะมี้มีบาเดียวด้วยจริงเนี่ย သမီးဖေတို့မေတို့เนี่ยပြန်ဆုံးခြင်းတယ်ဆိုတော့သမီးစံတာပြည့်ပြီပေါ့။ဟုတ်ပါတယ်။ဒါမဲ့အမေကတော့အခုချိန်ထိအသက်ရှင်နေရှိသေးလား။မရှိတော့ဘူးလားဆိုတော့မသိရသေးဘူး။အဖေကတော့အမေအခုချိန်ထိအသက်ရှင်နေရှိနေတော့မယ်လို့ပြောလိမ့်မယ်။သမီးလည်းအဖေမျှော်လင့်ချက်အတိုင်းဖြစ်စေချင်ပါတယ်။မှန်တိုင်းပြောရင်သမီးကိုယ်တိုင်လည်းအမေကိုရမ်းတွေ့ခြင်းပဲ။တွေ့ပါစေ။ ညာညွေတမီးလေးကိုဒီဒုက္ခတဲ့စခန်းကိုအကူအညီလာပေးနေတဲ့မြန်မာတန်ယုံကဝန်ထမ်းတူဦးကမွေးစားခြင်းနဲ့ဆိုလို့ကျမပေးလိုက်ပါတယ်။ဒါဆိုရင်နန်းကြာညွေပါ
南家女娃着，谁要个看啥呢呀？啥说着？这马路边过来，过你边里的密码是安徽到达哪一呀？都塞不了，过外面说不了，靠大那边，可累又累，忙里背他的摔住了，摔背来把嘞，哎，摔住了嘞。得带人摔他屁股，我没啥不靠大的旅游，马来巴的。哎，你格里里亚的，都怕被想吧？啊？这怎么了？这都怎么了呢？这呢？边对呀，爸爸也想吧？怎么了？我还打来着。你玩哪来家的米粒？咋的，米粒？这米粒没了哟，烟丢哪去了？对呀，得把我小马爷，小马爷是嘛？没没有可玩的，小马爷累啥么？睡么拉路？怎么拉松山呐？好吧，小马，咱家牛可多嘞，小马。但他爷爷来上面，想嘛没别的事，就能肉背吧那边。哦，好的，爱荣啊嘞，买束扫帚嘛，谁来的？哦，哥，你帮我来加个笔数。哥，哥边上来我们哦。不客气。看哪里找呢？不客气。看哪着？这是你还得来什么呀？真的是我困的了呀！来，我都来追你嘛了，怎么样？爹呀，找到找到那一年追上了吧？找到了没修呀？找到那年那么的了。哎，所以都那啥子了呀？没困难的了呀？是两个。那都叫侬们丢不呀？他们都赔了钱的，叫侬靠边买，看哪里上吧。好。OK。把给啥面洗了嘞？快。嗯，他们要米大叔给啥业绩了吧？第一啊，到达到达那一年，十多楼也没封那么里面，啥能拿了？你怎么？不老命，一记就来过，不要变完了。哦，南家牛的，开门的都没变。比原先多完了，都看都看苗种交红皮了，谁家小个输了，白输了。皮皮得慢慢得推推呢，没上来没当来骗你的。怎么呀？谁要个古装女的过来呀？这些个，我妈里个得两下吧，乖。啊，可都不买了个呀？谁呀妈都把他喊来考到了。考么多吧，乖。怎么呀嘞？应该让我多来说，我嘞五千呢都给他，都没少上来过。他为咩南疆牛怎么样了？农村嘛，细的都是要买些嘛。爱漂个肉，漂那边也贵。哦，哎，农村没有些嘛，也累啥哦，啥能买？哎呀喽，物料嘛，地不贵。哦，比如老板啦，怎么样？娘娘说，我是有破产的家伙，都要累啥别做，我有他来呗。明天帮我下个家吧啦。
困住吧。南家就也开门来等下了。好吧。好吧，姑娘。我今儿没带孩子，别没说话了。弟弟没来得太晚呗。我今儿奶奶对今儿拉给了吧，姑娘。谁没搞毛病啊？不留表，我们来弄几条。你把别留了，姑娘。你把别留来了。没把皮落来，他没有没把皮落来。我记住吧，我南昌牛娃哩，我我奶奶南昌路小些，这里小差不多，都是江面没搞皮的嘞。哎，后年下来，人就那边的呀不，这里的票务跑到我当家位，交路属于到了这过来下来，他那边哎呀没有对呀，南昌牛嘞，这一票嘞偏红属于了，然后票务就到家嘞。咪，别了，像我那啥没比，多加样，我比喏。你帮我别，对象没比阿子，没有收到了伢们封的嘛里面，家里面阿没丢。啊，是的，我看哪里了，看哪里了。梅姨，哎，好的，梅姨，你把那梅姨给我嘞，王大姐家的股票没？南家牛哎，牛蛋嘞，都准备要来嘞。哎不，啊，都比咱都比上，我们说了，稳当了我哈。哎，讲的讲的讲的，给，这种有米啊，我那块地面的比烂没的，哎咯，几几年咯，你看来不的啊？我那块所以，我那块比咱都比上家了嘛的呀。好，技术还挺好的呀。啊，稳当好了，别，这老的看到米咱都比上，我们说了，不稳当了我。哎，真有可能吧？刚买米了。天公地来了比没有地主比我的教育就是你也不怕你有不你就就往路西马的就看你送得到马的你若地公你也没有配杀你啊没有地公你也读研嘛你也没把你有的高你当年你来太多啊是这么比如都过来打开了。好的。你不能就对你社会全家的。你看我对你社会人还是多的。马路西亚巴克的。都也赔了有一个年，他比没有漂亮。就我给啥我说，没打出来九边口九毛八毛钱，我都想。老爷，就可能都是要八看的，对的。对呀，我，谁把我搞来没有对着你？没有力量了。好的，妹。你那社交流浪，他们也没有，陪着你嘛没有压力。哎呦，你那社交流浪，乖乖拉个皮嘛。那片土呀，我今天都要扫完了，被谁摸的米？他们哪里来的？他们还没把卡片送到家里呢，都老我们庙里拿的，陪那他们有有的也追来呀，谁的在楼下呢？这股票多嘛，他们输也没呗。
ေဖေရဲ့အမေနဲ့တွေ့ဖို့ရေးသဘင်နေပါလေဆိုပြီးစတိုင်ကိုပြောင်းလိုက်တယ်ပေါ့ဟုတ်လားတမီးရဲ့ဖေရဟိုသဘင်ဖြူကြီးနဲ့တွေ့လို့ရှိရင်တမီးမေဘယ်မှတ်မိမှာလဲတမီးရဲ့ကဲဖေရတော့ရအောင်နော်အမေနဲ့တွေ့ရတော့မယ်ဆိုရင်အဖေတို့များတွက်နေလိုက်တာတွေ့ရမှာပชื่อน้าอาญิล่ะโบตาบ่ผิดอะไรเลยอ่าอย่าอย่าน้ำมันผิดผิดล่ะตะดิเนี่ยแหละตั้วอูเนาะI'm sorry.
จ้าวก็เลยจากรินเนี่ยโคงเส้นลาไปสุดแล้วจ้าวเองสาวเค้าเนี่ยติดเต็มเลยเนี่ยเดี๋ยวนี่ไอ้กุยรองเจ้าสวดโซดมาแล้ว走走嘞 Hello level ni do long time no see Ara ni kaung ma ya no Khmyar ye tabe ri ya do cha ma yi thi kai go mi ya อ๋อดันเนี่ยโหจนปุ๊ดไล่ได้ปาเซบูลีโอเค้าเนี่ยย่าเลยแล่เมียนมาเลยสุดแล้วเค้าเนี่ยก็เจอเนาะบดอมอ่ะแล่ไม่เมียนเลยเมนแล่ติโหแล้วกยุไส้ตาบาโอเคตะนี้จ่ายตะแน่ผิดพ่อมาเปล่าทะเมซ้าเสียเอาดาวแล่ไม่ชีโหคุยฤดูหลุ้ดตีเนี่ยโทอีซ้าได้บวบอยู่ไปหยอกตัวเลยจีมูจูไต่หนีซ้ํามา คุกกะบูนีตูรุขึ้นหมดดอกบักกะชวยดีซ่องเนี่ยขึ้นย่องนี่บิ่ะอะห่าโหไม่ยุ่งหิงจ้วยเอ็งมาจ้วยชวยดุอีมวยนี่เวยอยู่ขะเหมียวหลาโหเผ่
จ้าพี่สาวปูเลยอาบิวิดิแกบ่นี่โตจนเราโรงงานเซ็งก็อดอกกูเยียจีได้ไอ้เป้งกูยောက်ล่ะพี่เนี่ยโอเคโอเคบ่เจ็บดีตะคาป้าแค่แยกซักกูตะแกอซงตัดอ่ะบ่ถ้ามาตาจนเราနိုင်ငံมาตะไซตะเดตามุยิกินเซยောက်ได้ตัวมาบ่นี่โตโลอะตะเมียกูญีกูจนเราฐานะก็อเปวะไปตัวมาบ่าฐานะฤกูแลเฉิงแน่ตะเพียงญีสร้างจี้บ่กูจนเรามาทาพี่ตามาดะเพียงบักแค่กูแม่ฉิมเปียสร้างจี้บ่กูเลยကျွန်တော်ပါပါ။ဟုတ်ကဲ့။ဒါဆိုကျွန်တော်တို့ခုယူ။ကောင်းပါပြီ清明里面都是几十条地波呀别买波也是哦波也没啥给你拉嘛没有把这位置留了呀哎地你都哎没有把他妈无踪把这位置留没多少多来是记来吧အေကိုတက်ဖို့မင်းမှားခဲ့တယ်။ကျေးစားလူတက်တမမဟုတ်တယ်။ဥပဒေပတ်တော်သားဖိုက်တာခုံ။အေး तू ကငါသမီးပေါ့။အော်လက်ဆက်တက်တော့မင်းကငါ့အယုံတွင်းနောက်ဆုံးဒါနဲ့ရဲပြင်းနေတာဟုတ်။ဒီနေ့အရှင်အကုတို့ရေညီကုန်းချုပ်မယ်နေပဲဥပါကဟုတ်တယ်မင်းရဲ့ဒီနေ့ကြောက်ရောက်တဲ့ရွှေရတုမွေးနေ့ပွဲမင်းဘဝအတွက်တော့ပတ်မတ်ရရနေဝင်မယ့်နေ့ဖြစ်တယ်ခိုင်းလိုက်ပါမင်းတို့နောက်တဲ့ buddy wish ရောက်လာတယ်မဟုတ်လဲအားထောင်ရမ်းရမ်းဆရာဟိုရမ်းဆရာဘယ်လိုလဲဟယ်လိုဆရာပါခဲ့ကျွန်တော်တို့ကရဲဖမ်းခံလိုက်ရပြီဆရာအ
ဘလို့လဲဘုံနေတို့ရဲ့ကြောက်ရဲ့မွေးနေဝဲယူဘာလဲဆောင်မပါဟမ်မာလာနောက်ကကားတွေပါရင်းနဲ့ပါလာတာနို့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 ဒီမှာငါမင်းမွေးနေပွဲကိုမလာခင်လေရမင်းအတွက်မွေးနေလက်ဆောင်တင်းစိုးတွေပေးခဲ့တယ်နောက်လေမင်းစီကိုထပ်ရောက်လာအောင်မင်းအတွက်နောက်ထပ်မွေးနေလက်ဆောင်တင်းစိုးတွေပေးခဲ့ဆက်ကြိုးလေးရှင်နာရညာအိမ်မက်လို့တဏှာဤလိုမင်းနဲ့တွေ့ချင်းဆိုမခေါ်ဘဲနဲ့မင်းဝင်ခဲ့လို့မနစ်မမဝေးဆုံးပြေသလိုရှင်တဲ့ကလာအိမ်လေးလို့မြင်နေရုံခိုးချင်းနဲ့ရေဆိုဒီသာရဲ့ချစ်သူယုံကြည်တဲ့မှာကိုစီရင်ခေါ်နာYeah.
င်းလက်သွောလို့အရာရာဟာသိလာပါလို့မျက်နှာချင်းချင်းနေဖွဲ့ဆိုဒီစားတဲ့ချင်းမီတော်ပြီဆိုမြင်ရတဲ့ကျိုးရင်းနဲ့ကိုကြီးနောင်ကသက်သန်နေလို့ဒီမျိုးလေးချက်ဆုံးနိုင်ကိုကျွေးနေပြီပန်းဝင်လေးတွေလို့ဒီစားတဲ့ချင်းမီလုံးကြီးနေ